မြန်မာနိုင်ငံနဲ့တရုတ်ထိုင်းအိန္ဒိယဂျပန်စတဲ့ကုန်သွယ်ဖက်နိုင်ငံတွေနဲ့ကုန်သွယ်မှုကွာဟချက်ကတစ်နှစ်ကိုအမေရိကန်ဒေါ်လာ6ဘီလီယံကနေ12ဘီလီယံအထိရှိနေပါတယ်။ဒေါ်လာဘီလီယံ10နဲ့ချီကွာချမှုရှိနေတာဟာတရားမဝင်ကုန်သွယ်မှုတွေရှိနေကြောင်းဖော်ပြနေတာလို့တရားမဝင်ကုန်သွယ်မှုတိုက်ဖြတ်ရေးဦးဆောင်ကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကပြောပါတယ်။တရားမဝင်ကုန်သွယ်မှုတွေကြောင့်နိုင်ငံတော်ရဲ့ကုန်သွယ်မှုကဏ္ဍဖွံ့ဖြိုးတိုးတက်စေရေးကိုများစွာအနောက်အရှက်အဟံအတားဖြစ်ပေါ်လျက်ရှိပြီးအခွန်ပဏ္ဍာများစွာဆုံးရှုံးနေရတယ်လို့ဆိုပါတယ်။နိုင်ငံရဲ့လူမှုစီးပွားရေးကဏ္ဍတွေအပေါ်အပြူသဘောမဆောင်တဲ့တက်ရောက်မှုများစွာရှိနေတာကြောင့်တရားမဝင်ကုန်သွယ်မှုတိုက်ဖျက်ရေးကိုအစိုးရပုဂ္ဂလိကအပြင်ပြည်သူတွေလည်းဝိုင်းဝန်းကြဖို့လိုအပ်တယ်လို့ဦးဆောင်ကော်မတီဥက္ကဋ္ဌကတိုက်တွန်းပါတယ်။တရားမဝင်ကုန်သွယ်မှုကြောင့်တရားဝင်ပို့ကုန်ပမာဏကျဆင်းပြီးနိုင်ငံခြားသုံးငွေဝင်ရောက်မှုကျဆင်းစေခြင်းတရားမဝင်လမ်းကြောင်းကတဆင့်ငွေပေးချေမှုတွေပြုလုပ်နေခြင်းကြောင့်မောင်းခိုငွေကြေးဆေးခွက်ဖြစ်ပေါ်စေတယ်လို့ဆက်ပြောပါတယ်။ဒါအပြင်နိုင်ငံတော်ရဲ့ရောင်းငွေသုံးငွေစည်ရင်းအမှန်တွေတွက်ချက်ဖို့အခက်အခဲတွေဖြစ်စေပြီးအကျိုးဆက်အဖြစ်မှန်ကန်တဲ့ဗန္ဓာရေးနဲ့ငွေကြေးဆိုင်ရာမူဝါဒတွေချမှတ်နိုင်ရေးအပေါ်အဟံအတားအနောက်အရှက်ဖြစ်စေတယ်လို့ပြောပါတယ်။တဖက်မှာလည်းတရားဥပဒေစိုးမိုးရေးအပေါ်တက်ရောက်မှုရှိပြီးနိုင်ငံဝင်နှင်းနေအကျင့်ပြတ်ချစားခြင်းအာဂတိလိုက်စားမှုကိုတွန်းပို့စေကအကျင့်စာရိတ္တအားနည်းလာခြင်းကနေအုပ်ချုပ်မှုရန်ညားကိုထိခိုက်လာနိုင်မယ်လို့လည်းအတည်ပြုပါတယ်။ဥဆောင်ကော်မတီပြင်ဆင်ဖွဲ့စည်းခဲ့ပြီးနောက်2024ခုနှစ်ဧပြီလအထိဖန်ဆီးရမိမှုအမှုတွဲ12,430မှုခန့်မှန်းတန်ဖိုးချက်250.16ဘီလီယံဖန်ဆီးရမိခဲ့ပါတယ်။2024ခုနှစ်ဖေဖော်ဝါရီ match နဲ့ April လတွေမှာမန္တလေးတိုင်းကချင်ပြည်နယ်နဲ့တနင်္သာရီတိုင်းတွေမှာအများဆုံးဖမ်းဆီးရမိခဲ့ပြီးမော်တော်ယာဉ်ရဲနဲ့ရလုပ်ငန်းသုံးကုန်ချမ်းရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းတွေအများဆုံးဖမ်းဆီးရမိခဲ့ကြောင်းမှာခင်ဗျာ